အားလုံးမင်္ဂလာပါ Mr. MMA 27 YouTube Channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်တင်းငွေတွေမှာတော့ UFC ရဲ့ UFC 295ပွဲကြီးပွဲကောင်းကြီးရှိပါတယ်အဓိကကောင်းပွဲကိုတော့ All the clinch and the grab because he's oh that's your mother that's it it's extraordinary Pereira still fire attack toughness shown on each side Jiri Prochazka ဟုတ်ပါတယ်ဘရာဇီးလူရိုင်းအဲလက်ပါရီယာနဲ့ပိုလန်ဆာမိုရိုင်း Jiri Prochazka တို့ကလစ်လက်သွားတဲ့ UFC Light Heavyweight Champion အပန်းလူသွားကြမှာဖြစ်ပြီးတော့လူတရကောင်ပွဲကိုတော့ဟုတ်ပါတယ် UFC heavyweight တန်ရဲ့ဆရာကြီးပေါက်ဆတွေဖြစ်ကြတဲ့ London Darley Tom Aspinall နဲ့ Russia လူတန်ကြီး Sage Pavlovich တို့က UFC heavyweight ယာယီ champion ကပတ်လူသွားကြမှာဖြစ်ပါတယ်ဆိုတော့အဓိကခေါင်ပွဲဖြစ်တဲ့ light heavyweight champion ကပတ်ပွဲကတော့တော်တော်လေးစိတ်ဝင်စားဖို့ကောင်းပါတယ်ဘာကြောင့်ဆိုဒီ light heavyweight တန်ကိုလွန်ခဲ့တဲ့ဆယ်စုနှစ်တစ်ခုလုံးကုတ်ကြီးချုံချုံကပဲကြီးစိုးမင်းမှုထားခဲ့တာအားလုံးအတည်ပဲအခုသူကကပတ်ဆွန့်လွတ်ပြီးတော့ heavyweight တန်တက်သွားကြတဲ့ကဒီဝိတ်တန်းမှာတော်တော်လေးလှုပ်လှုပ်ခက်ခက်နဲ့ချန်ပီယံအပြောင်းလဲတွေထွက်ပေါ်လာသလိုလူချာနာတကူကချန်ပီယံတွေကတက်ဆိုးမရှိကြသလိုတန်ရာပြဿနာတွေပါဆင်းလာတော့ကပတ်တွေဆော်လာလိုက်ကြတာအခုဆိုလို့ရှိရင်၄ရောက်တောင်ရှိလာပြီတချို့ပရိသတ်တွေဆိုဒီ UFC Light Heavyweight Champion ကပတ်ကချိန်စာတင်းနေပြီလားပါညာနဲ့တောင်မှထင်ကြီးပြီးတော့တောင်ရှိခဲ့ပါတယ်ဆိုတော့အဲ့ဒီချန်ပီယံကပတ်ကိုဆွန့်လွတ်လိုက်တဲ့အထဲမှာပိုလန်ဆာမူရိုင်းကလည်းတယောက်အပါဝင်ဖြစ်ပါတယ်အခုတော့သူ့ရဲ့ပခုံးတန်ရာပြန်လဲတက်တာလာလို့ချန်ပီယံကပတ်ကိုပြန်လဲတင်ပိုက်ဖို့ကြိုးစားလာတာဖြစ်တယ်လို့တစ်ဖက်ကဘရာဇီးဖိုက်တာကလည်းပစ္စည်းနဲ့မီဒယ်ဝိတ်တန်းမှာအပြိုင်ကျဲပြီးတော့ပရိတ်သတ်အခိုင်အမာလေးရလာတယ်လို့ RK လေးကလည်းရှင်လာတော့ဝိတ်ချရမှာပြင်းတယ် light heavyweight တန်းမှာပဲပူကြတော့မယ်ဆိုပြီးတော့အခုပွဲဖြစ်လာတယ်လို့ပြောလို့ရပါတယ်ဆိုတော့ဖိုက်တာနှစ်ယောက်လုံးရဲ့ထိုးတက်ပုံလေးကိုတစ်ချက်လောက်ချင်းကပ်ကြည့်လိုက်ကြမှာဗျာပထမဆုံးဘရာဇီးလူရိုင်းအဲလက်ပါရီယာကနေစတင်ပါတယ်သူက UFC ရောက်တာမကြသေးပေမဲ့ middleweight တန်း champion ဖြစ်ပြီးအထူးသဖြင့် middleweight တန်းတစ်ခုလုံးရဲ့ဖြည့်ရှင်းမရတဲ့ပုံစံတစ်ပုဒ်ဖြစ်နေတဲ့ champion easy ကိုအဖြစ်ထုတ်ပေးခဲ့တယ်လို့သူရောက်လာမှ UFC middleweight တန်းကပြန်ပြီးတော့ပြိုင်ဆိုင်မှုပြင်းထန်လာတယ်လို့လှုပ်လှုပ်ရှားရှားဖြစ်လာစေခဲ့တာအမှန်ပါပဲသူကငကူကလေးက kickboxing background ကလာတာဆိုတော့ stand fight မှာကဝေးတယောက်ပဲခဏကပြောခဲ့လို့ easy လို့ stand fight ရှင်မရဘူးဆိုတဲ့သူတော့မှကပတ်ဆွဲချွတ်ပြီး champion လောက်လာတာသူရဲ့ဘယ်ဝိုက်လက်တီးကအတော်လေးကောင်းတယ်လို့ပါဝါကလည်းကြောက်ခမန်းလေးလေးပဲမိရင်လက်တာပဲနောက်ပြီးသူကအောက်တော့ပြီးဖြုတ်တဲ့ခြေကန်ချက်တွေလည်းကောင်းတယ်လို့ဖိတ်နေတုံးတဲ့နေရာမှာလည်းတော်တော်လေးကောင်းတယ်နောက်ပြီး ground ဘိုင်းမှာလည်းအရင်ကထက်စာရင်တိုးတက်မှုတွေရှိလာတာတော့အမှန်ပဲဒါပေမဲ့ take down defense ဘိုင်းတွေကိုပိုပြီးတက်တက်ရရလှုပ်ဆောင်နိုင်ဖို့လိုတည်တယ်လို့ပြောရင်ငင်းကြမယ်မထင်ဘူးတပက်ကပိုလန်ဆာမူရိုင်းဂျီရီပရိုချက်ကကြတော့ထူးတက်ပုံရခြေကားရလက်ကားရနဲ့နီးစနစ်ပိုင်းအားနည်းတယ်လို့ထင်ရပေမဲ့တကယ်တော့လုံးဝအဲ့လိုမဟုတ်ဘူးထူးချက်ကန်ချက်တိုင်းကတိကျအားပါတယ်လို့တပက်ကပြိုင်ဘက်အတွက်လည်းဖက်ရခက်စီတဲ့ဖိုက်တာမျိုးဘလို့အကွက်တွေနဲ့တိုက်ခိုက်လာမလဲဆိုတာမန်ရအတော်လေးခက်တယ်အကွက်တွေကလည်းစုံတယ်နောက်ပြီးမာဂုံပိုင်းလည်းကောင်းတယ်လို့တက်လုံပိုင်းလည်းပြောစရာမလိုဘူး ground ပိုင်းမှာလည်းထိတ်တောင်းယူတာတွေ defense လုပ်တာတွေပိုင်းပိုင်းနိုင်နိုင်ရှိတယ်လို့ PJJ ချုပ်ကွက်ပါညာလည်းကောင်းတော့အတော်လေးပြည့်စုံတဲ့ fighter လို့ပြောရင်မားမယ်မထင်ဘူးဆိုတော့ပွဲကြီးထိုးတဲ့အခါကျလို့ရှိရင် Poland Samurai အနေနဲ့ Brazil လူရိုင်းကို stand fight မှာအကဲဆန်းတလောက်ပဲရှင်ပြိုင်ပြီးတော့ Bay White လက်ဒီမမီဖို့အတဲတန်ကြိုးစားလာမှာဖြစ်တယ်လို့ Brazil လူရိုင်းကြီးရဲ့ ground game ပိုင်းဘလော့စကေးကောင်းနေပြီလဲဆိုတော့ကောင်းကောင်းစမ်းသပ်မဲ့ပွဲလို့ပဲမြင်ပါတယ်ဆိုတော့ Brazil လူရိုင်းကြီး ground ပိုင်းအင်ဇာရီကိုကောင်းကောင်းမလုပ်လိုက်ရင်တော့ champion ကပတ်က Poland Samurai အတွက်ပဲလို့ကြိုတင်ခမန်းထားကြည့်ခြင်းတလို့ MMA ပွဲဆိုတာဘာမှမဖြစ်သွားနိုင်တယ်ဆိုတော့လည်းထဲတွင်းစဉ်းစားထားစီခြင်းပါတယ်နောက်ပြီးဒီ UFC 295ပွဲစဉ်ကြီးမှာကျွန်တော်တို့မြန်မာပရိသတ်တွေအတွက်အထူးစောင့်ကြည့်တော့ရမယ်ဝါဒဝဲလက်ချက်ရှိနေပါသေးတယ်။အဲ့ဒါကတော့ဂျိုရှာပိုင်ရဲ့ပွဲစဉ်ပါဝင်နေတာပါ။သူက Peru Fighter Kevin Boja နဲ့ဒီပွဲမှာထိုးတက်တော်မှာဖြစ်သလိုသူ့အတွက်ဒီပွဲက UFC မှာဒုတိယမြောက်ပွဲစဉ်လည်းဖြစ်ပါတယ်။နောက်ပြီးမြန်မာအလံကန်ပြီးလို့ပါပွဲထွက်လာမှာဆိုတော့ကျွန်တော်တို့အားလုံးအင်တိုက်အားတိုက်ကိုဝန်းရံအားပေးလိုက်ကြမယ်ဗျာ။နောက်ပြီးအခုတွေ့ရတဲ့အတိုင်း UFC 295ပွဲစဉ်နေထဲမှာအခြားမလွတ်တမ်းစောင့်ကြည့်သွားတဲ့ပွဲကောင်းတွေလည်းအများကြီးကြာရှိနေပါသေးတယ်။အထူးသဖြင့် UFC ranking top 10ကဖိုက်တာကောင်းတွေရဲ့ပွဲကောင်းတွေအပြင်
တန်းလူလက်စွာဖိုက်တာလေးတွေရဲ့ရေပုံးလေးဖိုက်တာလေးတွေရဲ့ပွဲတွေလည်းအများကြီးကြာရှိနေသေးတော့ဖေးရက်မှာမပြတ်မကွက်စောင့်ကြည့်တော်ဖို့တိုက်တွန်းလိုက်ပါရယ်ဗျာဆိုတော့ပရိသတ်ကြီးတို့အနေနဲ့ဘယ်ပွဲစဉ်မှာဘယ်ဖိုက်တာတွေကအနိုင်ရရှိတော်မယ်လို့ထင်လဲဆိုတော့အားလုံးရဲ့အမြင်တွေကိုကွန်မန့်မှာဝင်အောင်ဆွေးနွေးပေးသွားလို့ရပါတယ် MMA နဲ့ပတ်သက်တဲ့သတင်းအကြောင်းအရာတွေကိုအချိန်နဲ့တပြေးညီတင်ဆက်ပေးနေရမှာလို့ကျွန်တော်ရဲ့ YouTube Channel လေးကိုလည်း Like and Subscribe လုပ်တော့ပေးဖို့အားလုံးကိုတောင်းဆိုလိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်